Hello, my Minglava. The other King Chizu Raja, Dininya Male, General Online Mumma Bianduya, no? She shall lay to Yamava, no? Nukbado, a change she deep sea, machine deep sea. Internet Lion in General Ru, Wingani me, Pioni Mabono. Go Pierre Kenton, then Pumbiaria, not Dari Ro, General Ru, Disown Mabo, no? Good. ကိုယ်လည်းဟောရင်ကိုယ်တက်တော်လည်းတိဆောက်ရင်းเนาะယုံကြည်သူတွေနဲ့အတူတူကဒီလိုပဲအသက်တာကသခင်ရှုခြေဆောင်ရင်းနေ့ရက်တီကျွန်တော်တို့သွားဖို့ရှိပါတယ်ဒီတည့်ရက်နေ့ကျွန်တော်ဘဝမှာကျွန်တော်စင်ကြင်မိတယ်ဗျတခါတည်းမှာဒီလောကထဲမှာအသက်ရှင်တဲ့အခါမှာစိတ်ပြတ်မိလားစက်ပြီးတော့သခင်ရှုမြင်မြန်လာပါတော့ အဲ့တော့ဒီနေ့ကျွန်တော်ဗာစဉ်းစားမိလဲဆိုတော့လောကတည်းမှာစိတ်ထဲမှာပြောမိတယ်ပြောမိလဲဆိုတော့ဟာလဲဟာဗာမဲ့လဲတစ်ချက်ကတော့ဒီဝိနည်းရတ္တဝါအပေါင်းအေးဝိနည်းတကယ်တင်ခြင်းတင်စကားမရောက်သေးဘူးဆိုရင်တော့သခင်ရှုလာသေးပါဘူးဒါမဲ့လဲအေးဝိနည်းတင်စကားအကုန်ပြတ်သွားပြီဆိုရင်တော့ကမ်လော့ဂျီဇက်ပေါ့နော်သခင်ရှုအမြန်ကြွလာပါဆိုတဲ့ဟာကတကယ်ပြည့်စုံလာမှာလीเนาะ အဲ့တော့ဒီနေ့ကျွန်တော်ဗာစဉ်းစားမိလဲဆိုတော့လောကမှာအသက်ရှင်တဲ့အခါမှာမလုံခြုံခြင်းခံစားရတယ်နေ့ရက်တိုင်းမှာပြီးတဲ့အခါမှာမဖူလုံခြင်းနေခံစားရတယ်ဟုတ်လားမဟုတ်လားမလုံခြုံခြင်းခံစားရတယ်မဖူလုံခြင်းခံစားရတယ်ပြီးတဲ့အခါမှာအနာကက်အတွက်လမ်းပျောက်တာကျွန်တော်တို့ခံစားအခုဒီနေ့ဆိုရင်ကျွန်တော်ကောင်းတဲ့မှာမနက်ဖြန်ဘာလုပ်ရမှာဆိုတော့မရှိ တခြားလုပ်လို့ရှိတာပေါ့ဒါမနက်ဖြန်မှာထွေထူးကြီးကြီးပဲဘာလုပ်ရမှာဆိုတော့မရှိဘူးဟိုအမှုတော်နဲ့ဆိုင်နဲ့သွားစီရလာစီရလုပ်စီရလေးတွေရှိတယ်ဒါပေမဲ့ဘာမှကြီးကြီးတရားဟောစီရတွေပါဘာမှမရှိဘူးတင်းတင်းနေလဲမရှိဘူးအဲ့တော့အနာကက်ပြောက်တယ်လို့မျိုးတခါတည်းမှာကျွန်တော်ဘဝမှာခံစားရတဲ့အခါတွေရှိတယ်နော်ဘာဆက်လုပ်ရမလဲအရှိဘလို့ပုံစံငါတို့တွေးရမလဲအဲ့ဒါဆိုတာမျိုးစဉ်းစားလိုက်မ
ဒီမနှက်ဖန်ကိုစဉ်းစားလိုက်ရင်ယဉ်လေးတယ်ဒါမဲ့ဣတေလလူမျိုးတွေလည်းဖျားသခင်က prophet အာမုတ်အဖြစ်စကားပြောရရှိတယ်အာမုတ်ခကြီး၃မှာဣတေလလူမျိုးသူကပြောလဲဆိုတော့ဣတေလလူမျိုးတွေကခေါင်းမာတယ်ပင်ကိုရေချင်းအစွမ်းတတိထက်မြက်ကြတယ်အဲ့ဒီခါမှာသူတို့ကသူတို့ရဲ့ effort လို့ခေါ်ရဲသူတို့ကိုသူတို့ရဲ့တဆွမ်းနိုင်ခြင်းပေါ်မှာသူတို့အမြဲအချီးပြုတယ်ဒါကြောင့်အာမုတ်ဆိုတော့ကတဖန်ကြီးခူးတဲ့သူပဲနော်အဲ့တော့ဒီအာမုတ်အဖေဖျားသခင်ကပြောလဲဆိုတော့အခန်းကြီး၃အငယ်၁ကနေ၃ကိုဖတ်တဲ့ခါမှာအိုဣတေလအမျိုးသားအပေါင်းတဲ့မင်းတို့နားထောင်တဲ့လူနှူးဟာတဲ့မြေကြီးပေါ်မှာသဘောမတူရင်ပေါင်းဖော်ကြီးခီးသွားနိုင်တယ်လို့တဲ့မြေကြီးပေါ်မှာမြင်ရတဲ့လူနည်းကတောင်မှတယောက်နဲ့တယောက်သဘောမတူဘဲနဲ့ခီးတစ်ခုသွားလို့မရတယ်လို့တဲ့နော်စင်သာကြီးနော်ခီးတစ်ခုသွားလို့မရတယ်လို့တဲ့ဒီလိုပဲတဲ့မင်းတို့ဣတေလဣသရေလဟာမြေကြီးပေါ်မှာငါနဲ့သဘောမတူရင်မင်းတို့ဘယ်မှာသွားလို့မရဘာမှလုပ်လို့မရဘူးအဲ့တော့ဘောတတ်တာထဲမှာဘာကိုပဲဝင်ခိုင်းရလဲဆိုတော့ကျွန်တော်တို့ဖြစ်ချင်တာတွေကျွန်တော်လုပ်ချင်တာတွေကျွန်တော်တို့လူကျင်တဲ့ဘဝမျိုးတွေထက်ဘုရားသခင်ဖြစ်စေချင်တာဘုရားသခင်ထားတဲ့ဘဝဘုရားသခင်ပေးတဲ့ပုံစံကိုပဲကျွန်တော်တို့ကမလုပ်ရတော့လေလက်ခံရတယ်အခုဒါဆိုရင်ကျွန်တော်အားလုံးเนาะကြိုက်ကြိုက်မကြိုက်လူကျင်ချင်းမလူကျင်ချင်းကျွန်တော်တို့အသက်တာထဲမှာယုံကြည်သူတိုင်းဟာဘုရားသခင်ရဲ့အကြံစီနဲ့အလိုတော်ကျွန်တော်တို့ဝင်ခံရတယ်ဟုတ်ပြီထားလိုက်တော့အဲ့တော့ဣတေလလူမျိုးတွေเนาะဣတေလလူမျိုးတွေရဲ့ဘဝအသက်တာထဲမှာဒီလိုမျိုးတစ်ခါမှဟလာသူတို့ရဲ့ effort ကိုသူတို့အားထုတ်တဲ့အခါမှာဘုရားသခင်နောက်ဆုံးပြောတယ်မဟုတ်ဘူးမင်းတို့ရဲ့ effort နဲ့သွားရင်မင်းတို့ပန်းနိုင်မရအောင်ခကြီးကိုသွားလို့မရအောင်ဒါပေမဲ့ငါနဲ့သဘောမတူလို့ကိုမရဒါတော့ဒီနေ့ချစ်စွာသောယုံကြည်သူတွေကိုကျွန်တော်အားပေးခြင်းနဲ့ကျွန်တော်ကျမတယောက်ချင်းစီရဲ့ဘဝအသက်တာထဲမှာကျွန်တော်တို့ဒီဒုက္ခထဲမှာအသက်ရှင်တဲ့အခါမှာဘုရားသခင်နဲ့သဘောတူဖို့လိုတယ်ဘုရားသခင်ရဲ့နေ့စဉ်ခြေတလန်းအစအတူတူလျှောက်လန်းအသက်ရှင်နေအသက်တာအကြီးကြီးတယ်။နော်ဒါကြောင့်ဒီနေ့ going with God လို့ခေါ်တဲ့ဘုရားသခင်ရဲ့အတူတူသွားနေတဲ့အသက်တာဟာ
အရေးကြီးတယ်ဆိုတော့ကျွန်တော်ဒီနေ့ဝင်းကအားပေးခြင်းအဲ့တော့တို့ဒီအဂရုတိုင်းပြည်ကနေခန္ဓာမျိုးကိုတို့သွားတဲ့အခါမှာလမ်းနှလမ်းရှိတယ်နော်လမ်းနှလမ်းရှိတယ်တလန်းကဘုရားသခင်ဥဆောင်တဲ့လမ်းနောက်တလန်းကတို့ဘာတို့ရဲ့အစွမ်းစားနဲ့သွားတဲ့လမ်းနှစ်မျိုးရှိတယ်အဲ့တော့ဘုရားသခင်ဥဆောင်တဲ့အသက်တာနဲ့မသွားတဲ့ Israel တွေကနောက်ကျောင်းပြန်လဲတဲ့အတွက်ကြောင့်ကျွန်တော်တို့သိတယ်တောထဲမှာမီးလောင်နေမြေမြူတယ်တောထဲမှာတောနှစ်ပေါင်း40တောလဲပြီး the desert လို့ခေါ်တဲ့ဟာလာတောထဲမှာတောလဲပြီးသူတို့ဘဝအသက်တာရှုံးသွားတယ်ဆိုတော့ဒီနေ့ကိုယ့်ရဲ့အသက်တာမှာကိုပြန်စဉ်းစားဖို့ရှိတယ်ကိုဒီသခင်ယေရှုကိုယုံကြည်လက်ခံပြီးဆိုရင်ကိုယ့်ရဲ့နေ့ရက်စဉ်တိုင်း every single day ဒီဘုရားသခင်နဲ့အတူတူသွားမလားဒါမှမဟုတ်ရင်ငါဆိုတဲ့မာနငါဆိုတဲ့ဇာတိငါဆိုတဲ့အလားအတ္တနဲ့အသက်ရှင်မလားဒါကိုစဉ်းစားအဲ့တော့ကျွန်တော်တို့ငါနဲ့သွားနေတဲ့မြတ်ကာလပတ်လုံးကတော့ဘုရားသခင်လမ်းပြခြင်းမရှိဘုရားသခင်ကငါဦးဆောင်နေတဲ့အတ္တတာမှာဘုရားလမ်းပြပေးလို့မရအောင်ငါသိတယ်ငါအတော်ဆုံးငါအတက်ဆုံးငါပြောတာပဲမှန်တယ်ငါရေးတာပဲမှန်တယ်စသဖြင့်ပေါ့ဟလားငါတော့ဘာမှနားမလည်ဘူးအဲ့ဒီလိုမျိုးငါနဲ့သွားနေတဲ့မြတ်ကာလပတ်လုံးဘုရားသခင်ရဲ့လမ်းပြခြင်းမရှိသလိုဘုရားသခင်ရဲ့ချီးမြှောက်ခြင်းလည်းမရှိဘူး။ဒါကြောင့်ဒီနေ့ကျွန်တော်အမြဲတမ်းကိုယ့်ကိုယ်ကိုကျွန်တော်ဝန်ခံ I am nothing နော် I am nothing ကျွန်တော်ဒီဘာမှမဟုတ်ဘုရားသခင်ရှိမှာအဲ့တော့ဘုရားသခင်ကအလာဟုမြေမုတ်ထဲကနေဆွဲပြီးတော့ချီးမြှောက်ပြီးကောင်းကြီးပေးအသုံးပြုလို့နော်ဒီနေ့ကျွန်တော်တို့အသက်တာကဟလာပြောင်းလဲပြီးတော့မှဒီလိုမျိုးဘုရားခင်အသုံးပြုခြင်းခံရတယ်။အဲ့တော့ကိုဟာကိုယ့်ကိုယ်ကိုဘာမှမဟုတ်တဲ့အတွက်ကြောင့်ဒီဘက်မှာဝါကြောဆရာအကြောင်းလည်းမရှိဘူးမနဲ့တိုင်တက်ဆရာလည်းမရှိဘူးဟလာဝါဟိုငါဒီအိမ်မြလောက်ဖြစ်တယ်လို့လည်းထင်စရာအကြောင်းမရှိဘူးနော်ဒါကတော့ဘုရားသခင်ရဲ့လူတယောက်ကကျွန်တော်စိတ်မလုံးတာလို့တော့ကျွန်တော်မရှိဘူး။ဒါဟုတ်ပြီအဲ့ဒါဆိုရင်ဣသေလလူမျိုးတွေကအေဂုတုကနေခန္ဓာမျိုးကိုသွားတဲ့အခါမှာလက်နှစ်လမ်းရှိတယ်။တလမ်းကဘုရားသခင်ဥဆောင်တယ်။တလမ်းကသူ့ရဲ့ဇာတိနဲ့သွားတယ်။အဲ့တော့သင်ရဲ့နေ့ရက်စဉ်တိုင်းကိုဘုရားသခင်ရဲ့ဝိညာဉ်တော်ပဲ့ပြင်ဥဆောင်တဲ့အတ္တတာနဲ့သွားအောင်။အဲ့တော့တက္ကနဲဆိုရင်ကိုယ်ရိပ်မိနေရမယ်။တက္ကနဲဆိုတခုဖြစ်လာပြီဆိုရင်ဒိန်းနဲ့ဝိညာဉ်တော်ဘာပြောလဲ။ဝိညာဉ်တော်ငါ့ကိုဘာသွန်သင်တယ်လဲ။ဝိညာဉ်တော်ငါ့ကိုဘာဆွံ့ပစ်စေခြင်းလဲငါအသက်တာမှာဘုရားခင်မကြိုက်တော့ငါဘာလုံးမိသွားတယ်လဲတက္ကနတက္ကနထဲမှာဝိညာဉ်တော်ကစကားပြောတာအဲ့ဒီခါမှာကိုယ်အမရှိချက်ချင်းပြင်ဆွံ့ပစ်စရာရှိတဲ့ဒုစရာကိုချက်ချင်းဆွံ့ပစ်နော်အဲ့ဒါဆိုရင်ပြန်ပြီးတော့ဂိယုနာတော့ကြွယ်ဝလားမကြွယ်ဝလားဂိယုနာတော့ပြန်ခံစားပြီးတော့မှအသက်ရှင်ရဟုတ်ပြီအဲ့တော့အဲ့ဒီလိုခရီးကိုသွားတဲ့ခါမှာဘုရားသခင်ဥဆောင်တဲ့လမ်းမှာနံပါတ်1သူတို့မှာဘာအချင်းကြီးရေဆိုင်ရလဲဆိုတော့အဲ့ဒီလမ်းကိုသူတခါမှမသွားဘူးနံပါတ်1ကသူတို့တခါမှမသွားဘူးတဲ့လမ်းပဲဒါပေမဲ့ဒီနေ့တခါမှမသွားဘူးတဲ့လမ်းကိုသူတို့သွားရတော့ညာလဲပဲဘုရားသခင်ကဥဆောင်ပေးတဲ့လမ်းဖြစ်တယ်အဲဒီနေ့ယုံကြည်သူညီကိုမောင်တို့ဒီနေ့နားထောင်နေတဲ့ယုံကြည်သူညီကိုမောင်တို့ဒီလောကကြီးမှာသင်တခါမှသွားဘူးမှာမဟုတ်ဒီလောကရဲ့မနှက်ဖန်ဆိုတဲ့မြင်မှုမှာမဟုတ်ဘူးမနှက်ဖန်ဆိုတဲ့ရောက်ဖူးတာမဟုတ်ဘူးဟလာအတက်မရှင်ဘူးဒါပေမဲ့ဘယ်သူဥဆောင်လဲဘုရားခင်ဥဆောင်တယ်ဒါဘုရားနဲ့သွားနေတဲ့သူတယောက်ရဲ့အသက်တာရဲ့ဥဆောင်ခြင်းကဖယားကသူ့ကိုဥဆောင်ပေးတယ်ဆိုတာနားလေရတယ်အဲ့တော့ဣသေလလူမျိုးတွေတောထဲမှာနေ့အချိန်မှာဘုရားသခင်ကမိုးတိမ်နဲ့ဥဆောင်တယ်ဟုတ်လားမဟုတ်လားအဲ့တော့ညအချိန်မှာမိတိုင်နဲ့ဘုရားသခင်ကလမ်းပြတယ်စဉ်းစားကြည့်နော်အဲ့ဒီမိုးတိမ်နဲ့မိတိုင်နဲ့လမ်းပြတာကိုမယုံကြည်သူတွေမမြင်ရဘူးယန္တူတွေမမြင်ရဘူးအဲ့ဒီမိုးတိမ်နဲ့မိတိုင်နဲ့လမ်းပြတာကိုအစ္စရေလတွေပဲမြင်ရတယ်ပြောချင်တာကဘုရားသခင်ကသူ့သားသမီးသူ့လူမျိုးတော်ကိုနေ့မှာလဲနေမှာလဲမိုးတိမ်တို့အပေါ်မွှေ့ကြည့်ရတယ်။ဟုတ်လားမဟုတ်လား။ညမှာလဲမိတိုင်တို့ဘာလို့ရလဲ။အပေါ်ကိုမွှေ့ကြည့်ရတယ်။အဲ့တော့နေကောညကောနေကောညကောသူတို့ရဲ့ focus ကအပေါ်မှာပဲ focus ထားတာ။ဒါဒီနေ့ကျွန်တော်တို့ရဲ့တယောက်ချင်းစီရဲ့ဘဝအတ္တမှာဘဝအတ္တမှာဘာတွေပဲဖြစ်နေဖြစ်နေဟလာကျွန်တော်ပတ်ဝန်းကျင်မှာကျွန်တော်ရဲ့ surrounding မှာအခြေအနေမျိုးစုံဖြစ်နေမှာပဲ။ဒါပေမဲ့ကျွန်တော်တို့ကြည့်နေရမယ့်အရာကျွန်တော်ရဲ့ focus က look up ကအပေါ်ပဲဗျ။ဟုတ်ပြီနော်။အရှိမဘာဖြစ်နေလဲဆိုတဲ့အရာတွေအပေါ်ပဲကျွန်တော်ကြည့်ရအောင်အပေါ်ကဘာပြောတယ်လဲအပေါ်ကဘာလုပ်ခိုင်းတယ်လဲအပေါ်ကဘာသွန်သင်တယ်လဲဒါကိုကျွန်တော်ကြည့်နော်ဒါကြောင့်ဒီနေ့ဣသေလလူမျိုးတွေကဖျားနဲ့သွားတဲ့အုပ်စုကနေ့ကောညကောအပေါ်ပဲကြည့်ရတယ်အဲ့တော့ဒီနေ့ကျွန်တော်တို့ social media တွေကိုကြည့်မယ်သတင်းတွေကိုကြည့်ရင်တော့ကျွန်တော်စိတ်သက်ကြရမယ်ဗျဒါပေမဲ့အပေါ်ကိုကြည့်တဲ့လူကအပေါ်ကိုကြည့်တဲ့မိသားစုကစိတ်နှလုံးကဝမ်းမြောက်ခြင်းနဲ့ပြည့်စိတ်နှလုံးကကြောက်ရွံ့ခြင်းကင်းနော်ဒါပေမဲ့ဒီနေ့ကိုဘောအတက်တာထဲမှာအပေါ်ကြီးတဲ့သူဖြစ်ရအောင်အရှိလည်းမကြီးနဲ့နောက်လည်းမကြီးနဲ့ဘေးလည်းမကြီးနဲ့အပေါ်ပဲကြီးအပေါ်ဆိုတဲ့
Nukbato, Aposure, Piapa, Piole, Palo, kindly, Suri Ayachanru, Tidija Dabulure. The Jamu debate Chizu Kalama or Chenru Piatking Ahala, who mooting the meat and in a row, Lamabia Rabu, Rosanaleva Chizu Kalama Piatking Chenru Pan and Lambiale, Nukbato and Lambia, winning on a Lambia. Ero need I need and power which you see there. Nukbato, which on a sister you see there. Dinimanango Piatking Nukbato Bako Biale. Piatking Nukbato and all Palusil. Kindly. Taguetan Balone, Gigamini, Dicala, Nongala, Kane, so you the Gala Pit at Twitch out. Junji do Piatkin at the media, no Kubatoku, but Sissi, Tide, he does Pia. Remember? They are hot at the Yaila Natano, John Bionni Ramho. Dumiazo, I say, I'm another horny, they are hot at the late Natal Miduma. No Kubato Matida, yea. Go at the Daha. Mamma leave. Coco and Nukbato with Chibidoma, Piapura, El Chabidoma, Taharu, General Not Home. Now Namatega, Coco Rai, Nukbato with Sissi Chibidoma, Nukbato Bapiole, Piaking out Balushidle, Piaking out Blue Twasi in this way, Nukbato and Jimuzoa. Not Demoni Idela Lumuriha, Piaking out through the Kama Matuabu in Melu, voting the meeting in Lambiare, and in a thing at Manapama. Bapimle, Balumle, Batuyamle. Pachong yam lesser or Pierre can nook but on a chute in the Arabia. Erinite, nook but ojiba. General Nangera Sunday School Sincerely, Udrisha de Messi, Pauci. Come see a Pauci. The Chenu Generuga Facebook look or a la the social media vegila, Ramu Generuga God book look or a nook but ojila, be book good and jil. Miafica Generuga Facebook Napu Chinguna. Yeah, now the need to know in it. Facebook te God book book and rupo video. I will say, but I will put you with them. You see her. Demo general chamber, then you see the delay and not all the language theme about. Allah, then you see the delay and not all the language theme. Jammy a jowney. Maybe a messy up here. Him no good on a blue lamp. Yeah, let's roll on the chino. Chibulure, not damn di kala ha po bidoma, nears and dima. Near 98 and dear dima, you know. ဘာပဲစဉ်းစားလဲဆိုတော့ဘုရားသခင်ကိုဘာလမ်းပြတယ်လဲဘာခိုင်းတယ်လဲဘာလို့ဘလို့နေခိုင်းတာဒါပဲကျွန်တော်စဉ်းစားတယ်ဟလားဘယ်မှာလဲသွားစီသွားဖို့လဲကျွန်တော်တို့ရှိဟလားမလွယ်ဘူးအခုဆိုရင်เนาะအဲ့တော့ဟိုအဲ့တော့ဘာပဲလို့လဲအိမ်မနေလောက်ဆက်ရှိရလောက်သွားစီရှိရသွားဘုရားပြောတယ်ဘုရားခိုင်းတဲ့အတိုင်းမှာသွားဖို့ရှိတယ်ဒါမှမနေစဉ်ကျွန်တော်အားပေးခြင်းနဲ့ဘုရားသခင်နှုတ်ပတ်တော်အ
ကြည့်ပါလို့အားပေးတယ်။နမနစ်ကအဲ့ဒီအစ္စရေလကတောထဲမှာသွားတဲ့အခါမှာစားရင်တောင်းရင်စားဖို့တောက်ဖို့ခက်တယ်ဗျ။သူတို့လူတိုက်ရတဲ့ဘဝသူတို့မျောလင့်ထားတဲ့စားကျင်တိုင်းစားပြီးတော့ဟလာစီယူထောပဲစားပြီးတော့အချင်းကြီးမရှိဘူး။ဒီသူတို့ရဲ့ဘဝအတ္တတာမှာအဲ့ဒီလန်ကီကိုသွားတဲ့အခါမှာဖခင်ဘာကြောင့်လဲအဲ့ဒီလန်ကီကဖခင်သခင်ရဲ့ train ground လေဒီလောကကြီးကကျွန်တော်တို့ဖခင်သခင်ရဲ့ training ground ကျွန်တော်နှလုံးသားရဲ့ရင့်ကျက်ဖို့သင်ပေးတဲ့နေရာဖြစ်တဲ့အတွက်ကြောင့်ဒီအဲ့ကုတုကနေခါနေုံသွားတဲ့လမ်းမှာတော့စားကျင်နိုင်စားလို့ဒါပေမဲ့သူပြောမင်းတို့ခါနေမီရောက်သွားရင်တော့မင်းတို့စားကျင်နိုင်စားလို့ရပါပြီတဲ့အဲ့ဒီလောလောဆယ်တော့မင်းတို့စားလို့မရဘူးအဲ့တော့အဲ့ဒီခါမှာစမ်းစမ်းကြည့်တဲ့ခါမှာဘာနားလေလေဘာတွေ့ရလဲဆိုတော့နော်တခါမှမတော်ဘူးတခါမှစားရင်တောင်းရင်ခက်ခဲတယ်ဒါပေမဲ့ဖခင်သခင်ကတဘာဝလွန်ဖေရဒီနော်နော်ဖခင်သခင်ကတဘာဝလွန်ဖေရတဘာဝလွန်ဖေရဖြစ်တဲ့ကြောင့်သူတို့ကို supernatural supply လို့ခေါ်တယ်ကောင်းရံနေမုတ်ချပြီးကျွေးတာစမ်းကြည့် Israel တမျိုးပဲရှိတယ်ကမ္ဘာမှာကောင်းရံကမုတ်ချပြီးကျွေးတဲ့ Israel ပဲရှိတယ်ဘယ်လောက်ဖခင်သခင်တကူးကြည့်တယ်ဘယ်လောက်ဖခင်သခင်လုပ်ပြနေတယ်လေဘလို့ကိုမျက်စိနဲ့မြင်တာထက်ကိုတိတဲ့ကိုရဲ့အုံနောက်ရဲ့အထက်ကကိုဉာဏ်ပညာရဲ့အထက်ကအော်ဘွေဘလို့လုပ်လေဖျားလုပ်တယ်နော်ဒါမှမဟုတ်ဒီနေ့ကျွန်တော်ကျွန်မတယောက်ချင်းစီရဲ့ဘဝအသက်တာထဲမှာဖျားသခင်ကဒီနေ့ကျွန်တော်အားပေးခြင်းတင့်စားဝတ်နေရအတွက်တင့်ဖျားကိုပဲကြည်ပါတင့်နှုတ်ကပတော်ကိုပဲကြည်ပါတင့်ရဲ့စားဝတ်နေရဖျားသခင်ကတဘာဝလုံထောက်ပံ့လိမ့်မယ်တဘာဝလုံးဆိုတဲ့နေရာမှာเนาะတဘာဝလုံးဆိုတဲ့နေရာမှာကျွန်တော်တို့အန်အောပွဲเนาะဖခင်သခင်ကမမြင်နိုင်တဲ့နီလဲမောင်းမြောက်များစွာနဲ့ကျွန်တော်တို့စီကိုပို့ပေးလိမ့်မယ်ဒါကြောင့်မို့ဒီနေ့ဖြောက်မှတ်တော်သူကိုငှက်ရည်တည်တည်ခြင်းကထာဝရဘုရားအခွင့်
မပေးဘူးဒီမှာဒီနေ့ကျွန်တော်တို့ဘယ်လိုစားရမလဲဆိုတဲ့အရာအတွက်ကျွန်တော်တို့စိတ်မပူနဲ့လို့ကျွန်တော်အားပေးခြင်းတယ်အဲ့တော့ဣသေလလူမျိုးတွေမာနမှုစကြတယ်မာနမှုစားရတယ်ဟလားဒါပေမဲ့အဲ့ဒီချိန်မှာတော့သူတို့ကဖျားသခင်ကသူတို့ရဲ့လူချင်းတဲ့အရာမပေးဘူးဗျသူတို့စားတဲ့နေဖျားခင်မကြွေးဘူး daily provision ပြေစာပြေစာပြေစာလေးပဲဖျားခင်ပေးတယ်ဒါပေမဲ့ခန္ဓာမီကိုရောက်သွားရင်နော်သူတို့မှာ multiply လို့ခေါ်တယ်တိုးပွားတယ်အများကြီးကောင်းကြီးမြင်တယ်သူတို့ချပေးတယ်အဲ့လိုပဲဒီနေ့ကျွန်တော်တို့ဘဝတက်တာထဲမှာဖျားသခင်ကကျွန်တော်တို့ကိုနေ့ရက်စဉ်တိုင်းမှာ daily provision လို့ခေါ်တယ်အသက်မွေးသောအစာနဲ့နေ့ရက်စဉ်တိုင်းမှာယက်တည်ဖို့တော့ဖျားသခင်ကျေးဇူးတော်လုံလောက်ပါတယ်နော်အဲ့တော့ဒီနေ့အိမ်မှာဆန်နေစီတွေမရှိခြင်းမှာရှိလိမ့်မယ်အိမ်မှာဆန်ဟလာ၄ငါးအိတ်ရှိခြင်းမှာရှိလိမ့်မယ်ဆန်ငါးပြီ၃ပြီပဲရှိကောင်းလည်းရှိလိမ့်မယ်ဖူလုံခြင်းမှာဖူလုံနိုင်မယ်ဒါပေမဲ့ကျွန်တော်အပေးခြင်းနဲ့ကျေးဇူးတော်ကြီးပဲဆန်မရှိစီမရှိတာထက်တင်းအိမ်မှာကျေးဇူးတော်ရှိဖို့ရည်ကြီးတယ်ဆန်စီရှိပြီကျေးဇူးတော်မရှိရင်လည်းကားပဲနော်ဒါပေမဲ့ဒီနေ့ကိုယ့်ရဲ့ဘဝမှာကျွန်တော်ပြောပြခြင်းနဲ့ယေရှုရှိတယ်ကျေးဇူးတော်ရှိတယ်ကနမျိုးမင်္ဂလာဆောင်ပွဲမှာစဉ်းစားကြည့်ကနမျိုးမင်္ဂလာဆောင်ပွဲမှာစပြည့်အကုန်သွားပြီဟုတ်လားမဟုတ်လားစပြည့်အကုန်သွားပြီအဲတော့ဘောတက်တာတည်းမှာကိုယ့်ရဲ့ life မှာကုန်သွားတယ်ကုန်သွားတယ်ကုန်သွားတယ်ဆိုခဏခဏဖြစ်တယ်ဗျကျွန်တော်အိမ်မှာလည်းဆန်ကုန်သွားတာဖြစ်တာပဲကျွန်တော်အိမ်မှာစီကုန်သွားတာဖြစ်တာပဲဟာကျွန်တော်အိမ်မှာငွေကုန်သွားတာလည်းဖြစ်တာပဲဟာကျွန်တော်အလုပ်လုပ်နေတာဟာပတ်စံကုန်သွားလို့ရက်လိုက်ရတဲ့ခိုင်လေးရှိတာပဲဒါပေမဲ့ကုံဆိုးတဲ့စကားကုံဆိုးတဲ့ဟာကဘဝတက်တာမှာအမြဲတည်းရှိတယ်ဟုတ်တယ်နော်ဒါပေမဲ့အဲ့ကာနဲ့မြေမင်္ဂလာဆောင်ဝင်တဲ့စပြည့်ကုံသွားတယ်ဒါပေမဲ့ဘာလို့ရှိလဲယေရှုရှိတယ်ဒါပေမဲ့ဒီနေ့ကျွန်တော်အားပေးခြင်းနဲ့ကုံဆိုးတဲ့အရာပေါ်မှာကျွန်တော် focus မလုပ်နဲ့ကုံဆိုးတဲ့အရာကဘဝတက်တာမှာမတင်မချင်းရှိနေဦးမှာဒါပေမဲ့ရှိတယ်ဆိုတဲ့အပေါ်မှာကျွန်တော် focus တာအဲ့တော့ဒီနေ့စံကုံသွားပြီမလဲအိမ်မှာယေရှုရှိတယ်စီကုံသွားရင်လည်းယေရှုရှိတယ်။ပတ်စံကုံသွားရင်လည်းယေရှုရှိတယ်။ ATM balance ထဲမှာ balance 0ဖြစ်သွားရင်လည်းယေရှုရှိတယ်။အဲ့တော့ဒီနေ့ဖျားရှိခြင်းဆိုတဲ့အပေါ်မှာအသက်ရှင်မယ်။ဖျားရှိခြင်းဆိုတဲ့အပေါ်မှာယုံကြည်ခြင်းနဲ့သွားမယ်။အဲ့တော့ဖျားရှိခြင်းဆိုတဲ့အပေါ်မှာဖျားသခင်ကကျွန်တော်တို့ကိုအောပွဲပြင်ဆင်ပေးတဲ့အမှုရာတွေကိုအသက်တာထဲမှာဘာဖြစ်လို့ရှိလဲ။ခံစားရဖို့ရှိတယ်။ဒါကြောင့်ဒီနေ့ချစ်စွာသောယုံကြည်သူညီကိုမောင်နှမတို့ကျွန်တော်တို့တစ်ယောက်ချင်းစီရဲ့ဘဝအသက်တာထဲမှာကျွန်တော်ပြောပြခြင်းနဲ့စာဖို့တောက်ဖို့ခက်ခဲတော်ညာလည်းပဲဘုရားသခင်ရဲ့အသက်ရှင်နေတဲ့သူတယောက်ရဲ့အသက်တာမှာဘုရားသခင်ရဲ့အတူတောင်းနေတဲ့သူတယောက်ရဲ့အသက်တာထဲမှာဘုရားသခင်ပြင်ဆင်ပေးပါတယ်။နောက်ကြောင့်ဒီနေ့ကိုနဲ့ကိုမိသားစုကဘုရားသခင်နဲ့သာတွားပါဘုရားသခင်နဲ့သာအသက်ရှင်ပါစားရတော့ရေးခလေးကြောင်းစိတ်ဟလာပြီးတဲ့ခါမှာဝယ်ချမ်းမှုအဖက်ဖက်ကအားလုံးဘုရားသခင်လုပ်ပေးလိမ့်မယ်။ဒါပေမဲ့ကျွန်တော်ကတော့စိတ်ချသွားတယ်စိတ်ချသွားတယ်မပူတော့ဆိုတဲ့နေရာမှာလဲတက်သေးတယ်များလာလေအလားဟိုတစ်ခါတော့လည်းတက်သေးဒီတစ်ခါလည်းတက်သေးဟိုတလားတက်သေးရှစ်တလားဟိုရှစ်တလားတက်သေးအဲ့တော့အဲ့တက်သေးတွေစုမိတဲ့အခါမှာစိတ်ချသွားတော့ဘုရားသခင်ကဘယ်တော့မှအငတ်မထားဘူးဘုရားသခင်ကဘယ်တော့မှအဆက်မခွဲဘူးဆိုတော့ကျွန်တော်သိသွားတဲ့အခါမှာကျေးဇူးတော်ရှိတယ်ကျေးဇူးတော်ကြီးတယ်ဆိုတော့နားလည်သွားတဲ့အခါမှာယုံကြည်ခြင်းနဲ့သူခိုင်းတဲ့အရာပဲကျွန်တော်လုပ်ပါနောက်ွယ်ကနေပန့်ပိုးမယ်နောက်ွယ်ကနေတာဝန်ယူတာဖះပိုင်းဆိုတော့တွေ့ရတယ်เนาะဒါမှဒီနေ့ကိုယ့်ရဲ့ဘဝအသက်တာထဲမှာကိုကဖះစကားပဲနားထောင်ပါကိုကဖះကိုချစ်ချင်းနဲ့စိတ်နဲ့ပဲလှုပ်ပါအဲကိုကတကယ်ပဲမှန်တဲ့မေတ္တာနဲ့ပဲကျွန်တော်သွားပါတဲ့နဲ့ပိုင်းအားလုံးဖះသခင်တာဝန်ယူဝေးရှိတယ်เนาะဒါမှဒီနေ့နံပါတ်1ဒီစဖို့တောက်ဖို့ခက်ခဲပါနံပါတ်3ကျတော့ तू ကဘာတွေ့ရလဲဆိုတော့အဲ့ဒီလန်ကြီးကအချိန်မရွေးအနေတွေများတယ်ပုံဝင်ကျင်ကတောထဲမှာသွားနေတာဖြစ်တဲ့အတွက်ကြောင့်အနေအများတယ်အနေအများတော့ညာအချိန်မီအနေတွေကြိုက်အောင်လေမြင့်မုန်တိုင်းတွေရောက်လာနိုင်တယ်နော်အဲ့တော့အချိန်မီအနေတွေရန်သူတွေလည်းကြားဖြတ်တာတွေတွေ့ရနိုင်တယ်အနေတွေတိတ်များတယ်အဲ့တော့အနေဘလောက်ပဲများများဖခင်နဲ့တွားနေတဲ့သူတယောက်ရဲ့အသက်တာမှာဖခင်ကွယ်တာဖခင်ကွယ်တာအမှဒီနေ့ကိုယ့်ရဲ့ဘဝအသက်တာထဲမှာအနေအများရင်လည်းပဲဖခင်နဲ့တွားနေတဲ့သူတယောက်ကိုဖခင်ကွယ်တာပေးတယ်အဲ့ဒီနေ့ကိုယ့်ရဲ့ဘဝအသက်တာထဲမှာဖခင်နဲ့မတွားတဲ့သူကြတော့သူကိုယ်တိုင်ကဖျားသခင်ကွက်ကာမဆမှုအောက်မှာအတ္တမရှင်တဲ့အတွက်ကြောင့်သူ့တက်တာကအပြင်မှာလွတ်လပ်လာတဲ့မှာဖျားသခင်ရဲ့ guideline ထဲမှာမရှိဘူးလေဖျားသခင်ရဲ့အကွက်ကာထဲမှာသူအတ္တမရှင်တဲ့ခါမှာထိထိဖြစ်နေတဲ့ခါမှာမနက်ကသူ့ကိုမလုပ်လို့ရလေမနက်ကသူ့ကိုထိလို့ရသွားတယ်မနက်ကသူ့တက်တော့ဖြတ်စီးလို့ရသွားတယ်ဆိုတာနားလေရတယ်နော်ဒါကြောင့်မဒီနေ့ကိုယ့်ရဲ့ဘဝတက်တာထဲမှာဒါမှဆက်လန်61မှာပြောရမလားအမြင့်ဆုံးသောဖျားကြီးကွက်ကာရာဌာနတော်၌နေတော်သူသည်
Anana degu shin ayi ko kho ya me a debi phaya thakin kwe ka ya thana do so de kwe ka le snit shi a ehi snit the ma atat shin ne du de a debi ga phaya thakin ga chunu ko nok pat don ne kwe ka de haw la ma la phaya thakin ga kaung de ma ne kwe ka de phaya thakin ga tu degu ne chunu ko kwe ka de a tui ne kwe ka de da yi shi bi da a da me adik ga chunu lo tat da ha phaya thakin kwe ka ma sa chin a sit man nok pat don de ga ni kwe ka la no da mo nok pat don a the ma ကျွန်တော်ဘောအသက်တာကျွန်တော်မိသားစုမြုပ်နှံပြီးတော့အသက်ရှင်ရအောင်ဒါအရေးကြီးဆုံးပဲဒါမှမဟုတ်ဒီနေ့ဘောအသက်တာမှာအခုနောက်ပိုင်းကျွန်တော်ပို့ပြီးတော့ကျွန်တော်စင်ကြင်မိတာဩငါမိသားစုငါရဲ့ လက်တွေ့တော့အဲ့တော့အန္တရာယ်များတော့ညာလဲပဲတခုပြီးတခုကြောက်တခုပြီးတခုဖျားသခင်ရှင်တော်ရယ်တခုပြီးတခုကွက်ကားတော့နောက်ဆုံးဖျားသခင်လက်တော်သူတို့ဘာဖျားလဲသူတို့ဘဝအသက်တာလည်းမမြင်တွေ့ခံစားရပါတယ်ဒါမှမဟုတ်ဒီနေ့ကိုယ့်ဘဝအသက်တာဟာနှုတ်ကပတ်တော်ထဲကအကွက်ကားတွေကအသက်ရှင်မှာဒါကိုပြောခြင်းเนาะဒါကြောင့်မို့စံစာမှာကြီးတဲ့အခါမှာဖျားသခင်နဲ့အတူတူသွားတဲ့လူတွေဟာကျွန်တော်ပြန်ပြောမယ်
ဘုရားသခင်ရဲ့ပြင်ဆင်ပေးခြင်းကိုမြင်ရမယ်ဘုရားသခင်လမ်းပြတာမြင်ရမယ်ဟာလားပြီးရင်အသက်တာထဲမှာပိုပြီးပိုပြီးဘုရားသခင်ကကျွန်တော်တို့ကိုလမ်းပြတယ်ဆိုတာနားလည်ရအောင်နောက်တစ်မှဒီနေ့ကျွန်တော်တရားကိုချင်းစီရဲ့ဘဝအသက်တာကိုကျွန်တော်အားပေးခြင်းပါတယ်ဘုရားနဲ့ပဲတွေ့ပါကိုခရစ်တော်ကိုရတဲ့အချိန်ကစပြီးနေ့စဉ်ကိုယ့်ရဲ့နေ့ရက်တစ်ရက်တိုင်းကိုဘုရားသခင်နှုတ်ပတ်တော်နာခင်ပြီးဘုရားနဲ့ပဲပွေအသက်ရှင်ပါလို့ဒီကနေ့နှုတ်ပတ်တော်အဖြစ်ဝင်ငါခွန်အားပေးပါတယ်အရောက်တိုင်းဘုရားသခင်တာ၍ကောင်းကြီးပေးပါစေနော်